စီကျူကတော့စီရင်းစီတော့ဒီမှာခုနကျွန်တော်ပြောလို့ဒီကောင်ဒီလိုမျိုးနဲ့ဆိုရင်သူက9ချောင်းထွက်ပါတယ်ဒီလိုနေရာကနေရောနော်ခြီမားအပါဝင်ဒီလောက်လောက်ထိသူသွားတယ်ခြီတန်းကိုဒီလောက်ထိသူပေးထွက်တယ်ပေါ့နော်ဒီလို၄ကျိုးနဲ့ဆိုဒီလိုမျိုးဆိုရင်မလှဘူးပေါ့နော်ဒီလောက်ထိဒါတော့သိပါတယ်တချို့ခုနလုံးတဲ့လူတွေကမသိတဲ့လူတွေတော့ပေါ့သိတဲ့လူတွေတော့လောက်နေမဟုတ်ပါဘူးခြီမားအောင်ပါအောင်ဆိုသူကဒီလိုလောက်ပြီးထွက်တယ်ဒီလိုကျိုးမျိုးဆိုနှစ်ကျိုးတဲ့ဆိုဒီလိုနနာအပြားလေးဆိုသူက၄ခုပဲပြီးထွက်တယ်ညားသွားပြီဒီလိုဖနက်ပုံစံမျိုးကြီးမဟုတ်ဘူးဖနက်တိုင်းဟိုဒီမှာထိုင်းနိုင်ငံမှာကျတော့သူအဲ့လိုပုံစံမျိုးပဲပြီးထွက်တာများတယ်ကျွန်တော်တို့ဒီချီမားဆိုလည်းအများဆုံးသူပြီးထွက်ဒီလက်လောက်ချီလောင်းနဲ့ပြန်ငရေးကြီးမှဆိုလို့ဒီလက်လောက်ပဲချီမားထိုးထဲလို့ဖနက်နဲ့ကွက်တိကြပြီးပြန်ဒီပြန်တဲ့နေရာတော့ပူတာပေါ့ဗျအဲ့ဒီနနာသေးကျုပ်ကြတဲ့အနေထားsorry cắt lại không có cắt lại được xuống thế thôi ra được nhé chúng đi con lấy tàu này cũng nói chứ nó nhận ra là tôi xin cái đó nhau rồi đi nào mà có tàu đà rồi gì gì nhỉ có tàu đà ski con mà thì nhà chi được lại có pin chi luôn nó phía này khẩn thì á cổ đi quá mà biết cổ làm gì thì á cổ đi ra đi luôn này chạy này có tàu chuyên trên này lưu đi lâu thì tàu thì nhà đấy cho nó nhìn nhau tôi bây giờ đấy cô lôi trên đi xa thì nhìn đi anh ấy cũng chỉ còn bố sủa đấy đi cả đấy cô lâu đấy bố nhà này mua tiền có tàu đấy nhà đấy mua tiền thì mà ta đó cho nó qua có tàu ra đi bà đi xa thì mà có luôn xích xì à đấy xích xì video trên này có mà con đấy thì cho nó giống bia cái này gì bùa à bọn đi rồi tôi xíu ấyဒီပိုင်းကိုတက်ကြည့်လိုက်မယ်။အောက်ကဒီဟိုးစားလေးတော့ဗာလေဒီဖော့ပြားလေးတော့ကျွန်တော်မကတ်တော့ဘူး။မှန်တကယ်ဖော့ပြားလေးကန်တော့ပို့လာတယ်ဒီလိုပုံစံမျိုးလေးကိုဖော့ပြားလေးရဲ့ဒီရောက်တဲ့ဒီနည်းနည်းအထဲတွေကအသေးလေးပေါ့ဗျာ။စီလမျောလေးနည်းနည်းသူ့ပုံစံလေးပေါ့။အားကြတော့ဒီလိုပုံမှန်ကပုံဖော်လို့ရတယ်လေကျွန်တော်တို့မိန်းကလေးတွေဒီဩဂရီပါဖက်နဲ့လေးမှာဆိုတချို့စီတယ်လေညီမဒီမှာလုပ်တဲ့ဟာလေးတွေကဲပြီးပါပြီ